ဝိုင်းစီပြည်သက်ကြီးဝတ်ပတ်စဉ်တင်ဆက်နေကြဖြစ်တဲ့ခေါ်အားဖြစ်ဖို့နားထောင်စုပရိုဂရမ်မှာဒီတစ်ပတ်ကျွန်တော်တင်ဆက်ပေးမယ့်အကြောင်းအရာကအတ္တတန်မှာမနီဒီစာမိမိကိုယ်ကိုစောင့်ရှောက်ခြင်း။ဘာကြောင့်လဲ။လူငယ်တိုင်းလူငယ်တိုင်းကအခုခေတ်အခုကာလအခုအချိန်တွေမှာအောင်မြင်နေတဲ့လူတော်တော်များများရှိ။အဲအောင်မြင်နေတဲ့လူငယ်တော်တော်များများကလည်းကြိုးစားကြ။ဒါပေမဲ့သူတို့မေ့နေတာတခုရှိတယ်။အဲ့ဒါပါလဲဆိုရင်ဒီနေ့ကျွန်တော်ပြောပြမယ်အတ္တတန်မှာမနီဒီစာမိမိကိုယ်ကိုစောင့်ရှောက်ခြင်း။ဘာကြောင့်လဲ။အောင်မြင်နေတယ်ဆိုပြီးတော့အတင်းကြိုးစားကြတယ်မအိမ်မနေတွေကြိုးစားကြတယ်မိကိုယ်ကိုစောင့်ရှောက်ဖို့မေ့နေကြတယ်မိမိကိုယ်ကမဆောင်ရှောင်းရင်အောင်မြင်တဲ့စိတ်တွေရှိနေပြီးတည်းအောင်အောင်မြင်တဲ့ပညာတွေလေ့လာတာပြီးတည်းအောင်ဘလို့မှမအောင်မြင်နိုင်အောင်ဆိုတော့ဒီနေ့ကျွန်တော်ပြောပြမှာကျွန်တော်ကိုကိုကဝိုင်းစီရပါအတ္တတန်မာပဏိတိစာပါဗျာကျွန်တော်ဒီနေ့မျှဝေမိမယ့်အကြောင်းအရာလေးကကျွန်တော်တို့ဝိုင်းစီရတဲ့ပတ်စံတင်ဆက်နေကြဖြစ်တဲ့ခေါ်အားဖြစ်ဖို့နားထောင်လို့ခေါင်းစဉ်အောက်ကနေအတ္တသမပန္နိတိစာမိမိကိုယ်ကိုကောင်းမွန်စွာစောင့်ရှောက်ခြင်းလူဒီကငငယ်ငယ်လေးတွေကကြီးလာတဲ့အချိန်ကြီးမြဲတယ်ဘဝကိုအောင်မြင်ဖို့အတွက်ပဲကြီးမားကြတယ်ပျော်မှန်းကြတယ်အောင်မြင်ကြတယ်တိုးတက်ကြတယ်ကြီးပွားကြတယ်အဲဒါကြောင့်မလို့မျိုးမျိုးသောအလုပ်ကံကိုလုပ်ကံကြတယ်မျိုးမျိုးသောပညာတွေကိုသင်ကြတယ်ကျိုးသားမှုတွေကိုမြေမလားကျိုးသားနေတဲ့တွေလည်းမျောများစွာလည်းရှိကျွန်တော်တို့ဒီဘဝမှာလူမိုက်တွေကိုပေါင်းမှုပညာရှိသူတော်ကောင်းတွေကိုပေါင်းတယ်ဘုဇော်တိုင်းတွေကိုဘုဇော်တွေတင်းတင်းလျောက်ပတ်တဲ့နေရာမှာနေကြတယ်မိသူပင်ဘလို့ပဲနေခဲ့နေခဲ့ပေါင်းခဲ့ပေါင်းခဲ့ရှောင်ခဲ့ရှောင်ခဲ့ပူဇော်ခဲ့ပူဇော်ခဲ့ကိုကိုတိုင်းကိုမှမဆောင်ချောက်ဘူးဆိုရင်တော့အောင်မြင်ဖို့နေရာဝေးကွာနေမှာပဲကျွန်တော်တို့တွေဘလောက်ပဲအောင်မြင်အောင်ပညာရင်တင်တင်ဘလောက်ပဲအောင်မြင်အောင်လုပ်ပြီးကြိုးစားကြိုးစားကိုကိုကိုမှမဆောင်ရှောက်ဘူးဆိုရင်တော့အောင်မြင်မှုနဲ့ဝေးကွာနေပါမယ်ကျွန်တော်တို့တွေကိုကိုကိုဆောင်ရှောက်တယ်ဆိုတာကကျမ်းမာရေးရစပြီးတော့ပတ်ဝန်းကျင်မှာနေရာထိုင်တာတုံးတာဆိုတာလုံတာကြိုင်တာဆိုဆောင်ရှောက်ဖို့ကိုပြောတာကိုကိုနဲ့ကျမ်းမာရေးမကောင်းနေမှာတော့အောင်မြင်မှုအတွက်ဘာဒီဘလို့ပဲတင်တင်ဘာဒီဘလို့ကြိုးစားကြိုးစားဘလို့တော့အောင်မြင်ရလေအခုခေတ်အချိန်ကြီးအခုနေသားလေးကိုပဲကြည့်အခုအချိန်မှာပတ်ဝန်းကျင်မှာလူလူကြီးအများကြီးချားတာနေကတခါကြရင်တစ်ပတ်စဲအဲ့ဒီအချိန်မှာကျွန်တော်တို့တွေအောင်မြင်အောင်ပါလိလုပ်နိုင်ဒါလေးကိုပဲစဉ်းစားကြည့်အဲ့ဒီတော့မို့လို့ကျွန်တော်တို့တွေအောင်မြင်အောင်ကြိုးစားနေတယ်ဆိုရင်အရင်ဆုံးကိုယ့်ကိုယ်ကိုစောင့်ရှောက်ဖို့လိုပါမိမိကိုယ်ကိုကျန်းမာရေးကိုလည်းယူဆရမယ်သွားလာလာနေရာထိုင်တာစားလာတော့တာပြောတာဆိုလာတာအစားစားအရာရာကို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 အရင်ဆုံးစောင်းလျှောက်မှကိုကပတ်ဝန်းကျင်ကိုစောင်းလျှောက်နိုင်တယ်ဆိုတော့ဘရောမပြီးလို့မရဘူးဘယ်တော့ပဲအောင်မြင်အောင်ကြိုးစားကြတဲ့စိတ်ရှိရှိဘယ်တော့ပဲအောင်မြင်နိုင်တဲ့အကြောင်းချင်းရပညာတွေရှိရှိကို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 မှမစောင်းလျှောက်လို့ကျန်းမာရေးမကောင်းဘူးကိုရဲ့အပြောဆိုအနေနဲ့ပြုမှုတွေကပတ်ဝန်းကျင်ကိုကောင်းရာကောင်းရိုးဖြစ်စေတဲ့အပြောဆိုပြုမှုနေတာအတွေးခေါ်တွေမရှိဘူးဆိုရင်အောင်မြင်ဖို့နဲ့ဝေးကွာနိုင်မယ်ဆိုတော့ကျွန်တော်ဒီနေရာကြီးမျှဝေချင်ပါတယ်ဒါကြောင့်ကျွန်တော်ရဲ့မိတ်ဆွေဝိုင်းစီပြည့်တက်ကြီးနဲ့အောင်မြင်ခြင်းလည်းဆိုရင်ဘဝမှာအရင်ဆုံးပုဂ္ဂိုလ်ကိုစောင့်ရှောက်ဖို့အတွက်ဒီနေရာကြီးမျှဝေပေးလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာလည်းဆုံးပြပါတယ်ဒီတော့ဒီဝိုင်းစီ